ပထမဆုံးအနေနဲ့အညာသားဆိုတဲ့ဟောတာကိုရှင်းပြပါမယ်။တတိတလုံးမှာအပေါ်ပိုင်းကအညာ။အဲဒီတတိလေးကြေကျသွားတယ်။အောက်ပိုင်းကကြေပါတယ်။အဲဒီတော့အပေါ်ပိုင်းသားအညာသားနောက်ပိုင်းကဟောတာပြောင်းသွားတာကအညာသား။သူတို့တွေကအောက်ပိုင်းသားတွေကိုခေါ်တဲ့အခါမှာအကြေသားလို့ခေါ်တယ်။ဒီနောက်ပိုင်းမှာတော့အကြေသားဆိုတဲ့ဟောတာပြောင်းပြီးအညာသားဆိုတဲ့ဟောတာလေးပဲတွင်ကြံခဲ့ပါတော့။အောက်ပြည်အောက်ရွာမျိုးကြီးပြကြီးကိုပထမဆုံးရောက်ဖို့ရတယ်။အညာသားတယောက်ရဲ့ကြုံတွေ့ရတဲ့အခက်အခဲဒုက္ခတွေကိုဆရာကြီးကကြည်ကြည်ကွဲကွဲလေးနဲ့ဖွဲ့တည်ထားတဲ့သဘောမျိုးပါ။တချင်းအဖွဲ့မှာအောမောင်းလို့အညာမဆိုတဲ့နေရာမှာအဲအောဆိုတဲ့စကားလုံးလေးကိုဆရာကြီးဆိုထားတာတမီရချရောက်နေသူတယောက်ကိုယ့်ရဲ့ဇာတိကိုယ့်ရဲ့ရရွာကိုယ့်ရဲ့တငယ်ချင်းတွေကိုပြန်ပြီးတတိယနေတဲ့ပုံစံမျိုးလေးအတန်လေးပေါ့အောင်ဆိုထားတာနားထောင်လေနားထောင်လေအင်မတန်ရတာရှိလေဖြစ်ပါတယ်ကိုရီးယားလည်းအသက်ရွယ်ငယ်ငယ်လေးတွေကတမီယာချရောက်နေတာဆိုတော့ညလုံးလေးမှိတ်ပြီးဒီအတန်လေးကိုနားထောင်လိုက်တာနဲ့ကိုရက်ရွာမိသားစုတငယ်ချင်းတွေကိုမနှောအယုံမှာမြင်မိတဲ့အထီးကိုခံစားရတယ်ပြောရင်ကိုရီးစာတိရဲ့အနီးဒေါမြူလေးကလွန်ပြီးမြူကြီးပြကြီးကိုပထမဆုံးရောက်ဖို့ရဲ့အတွေ့အကြုံတော့သွားပြီးတတိယမိတယ်ကိုယ်ဇောင်းဝင်းနဲ့ရောက်ဘူးလားပြသူကဓာတ်ပုံကြီးရိုက်ရတာဝါသနာပါတယ်အနုပညာဆိုရင် तू ကပကြီးကြီးဆွဲရတယ် तू ကတော်တော်လေးဝါသနာပါတယ်တချင်းနှောက်ထောင်းရတာလည်းကြိုက်တယ်ငငယ်လေးရက် तू ကဖုန်ကြီးနောက်ပိုင်းကျတော့ဒီအနုပညာကိုမတရားအားတန်သွားတဲ့အချိန်မှာ तू ကဖုန်ကြီးမဝတ်တော့လူထွက်ပလိုက်တယ်လူထွက်ပြီးတော့ဒီကိုဒေတာမှာပဲ तू ကဓာတ်ပုံကြီးလိုက်ရိုက်တယ်သူကဟိုတိုင်းစီဝါရေးဆိုတာတဲ့ဝါသနာပါလို့ရိုက်တဲ့ပုံစံမျိုးသူကစိတ်ကူးစိတ်တန်လေးရန်ကောင်းတယ်ငငယ်တုန်းကသူပြောပြတဲ့ပုံမြင်တွေပါ냐လေနားထောင်လို့လေတကယ်လို့ပြောမယ်ဒီကိုရီးယားမျိုးဆက်ဘုန်းကြီးကျောင်းသားတွေကသူ့ရဲ့ပုံဝိထုတွေနဲ့ကင်းတဲ့သူကမရှိသလောက်ပဲစာအုပ်တွေလည်းအများကြီးဝယ်ထားတာပဲဖတ်ချင်နိုင်ဖတ်ဘယ်သူဖတ်ဖတ်သူကဘာမှမပြောပြီးတော့သူ့မှာကက်ဆက်ခွေတွေပါ냐တွေအစုံရှိတယ်တခါသားများသူဘုဒ္ဓဝင်ပြလိုက်တဲ့ကအကြီးက၄-၅ကျပ်လောက်ရှိတယ်တဲ့အရာတွေစီးပြီးတော့ပုံမြင်နေအစင်ဆက်ပြောသွားတာစိတ်ကူးစိတ်တန်ရန်ကောင်းတယ်ငငယ်တုန်းကဆိုရင်ဘုန်းကြီးကျောင်းဝင်းတဲ့ကတဲပြင်မှာညနေတိုင်းသူပုံပြောတယ်အဲပုံပြောတာကျောင်းသားတွေစုပြီးနားထောင်ကြတာတမိတမောပဲသူကဓာတ်ပုံတွေရိုက်ထားတာကိုစီးဖို့အတွက်မုံရွာကိုသွားတာအဲ့ဒီမှာကြောက်ခေါ်သွားတယ်ပေါ့ဗျာအဲ့မှာသွားကြတော့မုံရွာကဒီညာကြီးစင်နားလေးမှာသူကနေပြီးတော့သွက်ရှုကနတ်စီတယ်ကိုဒီဘက်မှာချာချာပါပါပဲဒီဝဲစီတာအဲ့ခက်တော့ကအဲ့မှာရှုပ်နှက်စီတော့အဲ့ရှုပ်နှက်တဲ့ကိုသူကခဲဝင်သွားလာခဲဝင်သွားတော့သူကအဲ့ဒါကိုကုန်းပြီးတော့ထုတ်တာပေါ့ဒီခဲလေးထုတ်တာအဲ့ဒါကိုကိုကနာယီစင်ကမမြင်ဘူးကိုရီရီတာမှာအဲ့တော့ဟောဟိုကဖျားပဲသူဖနှက်ချွတ်တယ်ဆိုပြီးတော့ထင်ပြီးတော့ကိုကဖနှက်လိုက်ချွတ်ခရောင်ကရနဲ့ပြီးပါဟာမဲ့ဘာလုပ်တာတော့ပေါ့ဟာဟိုမှာဖျားလေဖနှက်ချွတ်အောင်မဟုတ်ဘူးလားဆိုအဲ့လိုပြောမှမဟုတ်ဘူးကနာယီစင်ကအဲ့ဒါမှကြီးလိုက်ရတာကိုရီမှာခွဲထုတ်ကတ်လာတယ်ဘလူးရဝေးမြေချာမှာအစဉ်ပြေးလာတတိယရေပြငိုမဲမကျင်နဲ့ရန်ကုန်မြို့သူမိအညာအောက်ပြေဝဲလဲသွားဘာလဲဆောင်ပြဲမင်းဘာလာခဲ့လဲအညာရုပ်ရင်မေးရလိမ့်မယ်တကောက်ဖားလေးကိုမောင်းခွင့်ပြမယ်မိတာပုံတွင်မင်းရဲ့စာရင်းအောက်ပြေတွေ့အညာပြည့်စည်အညာမမိရဘူးမောင်းခွင့်ပြလိုက်မယ်ပြေမမွေးတယ်ညဦးရဲ့တရားလန်လို့တရားမဆန်းကျွန်တော်တို့ညမှာဒလိထုံးတန်လေးတစ်ခုရှိတယ်ယူပြရလို့မှမဟုတ်ပါဘူးတနေ့တကြီးတရားတစ်ပါးပြန်လာရင်မိဘညီကိုမောင်နှမတွေအတွက်ဆွေမျိုးပေါင်းတဲ့တငယ်ချင်းမိတ်ဆွေတွေအတွက်ချစ်သူခင်သူတွေအတွက်လက်ဆောင်လေးတွေဝယ်လာပြီးပေးရကြတဲ့ဒလိရှိတယ်မပါလာရင်လည်းမေးကြတာပဲဟာရောက်မင်းပေးသွားတာငါ့ဘူးလက်ဆောင်လေးတော့မပါဘူး။ဘာဖြစ်တယ်ညာဖြစ်တယ်ဒီလိုမျိုးပေါ့။ရကျင်လို့ရလို့တော့မဟုတ်ပါဘူး။ तू ကအတိမတ်ပြုတဲ့သဘောမျိုးလေး။ပါတယ်ဆိုရင်ရပြီ။တံမိုးကြီးတာနေတာဒိတ်ပြဿနာမရှိဘူး။အဲ့ဒါမျိုးပါ။ဒါလေးကိုဆရာကြီးကအုတ်ပြီရအလေသွားဘာလက်ဆောင်ညာမင်းပါလာခဲ့တယ်။အညာရောက်ရင်လေမေးကြလိမ့်မယ်ဆိုတာ။ဒီဟန်လေးပါအောင်တချင်းကိုဖွဲ့တည်ထားတာပါ။ဒီနေရာမှာတော့မေးဆိုတဲ့စကားလုံးလေးကိုဆရာကြီးက
မိမကိုစိုးရိမ်တဲ့သဘောအဲ့လေတန်လေးပါဦးသူကဆိုထားတယ်အညာမကတောင်တန်ယုံမြို့ပြရောက်တယ်အခက်ခဲတွေဖြစ်တယ်အလွဲတွေဖြစ်တယ်ဘယ်သူမှသိခါကြမှာဆိုလို့ဘာညာသားကထိန်ချန်ထားတာမျိုးမရှိပါဘူးသူကပြောလိုက်ကြတာပဲပြီးရင်တဝဝတဟာနဲ့အားလုံးဝိုင်းကြည့်ကြတာဒီလိုနဲ့ပေါ့ပါပါလေးနဲ့ပြီးသွားကြတာအညာမကဒါမျိုးဇာလန်တွေအများကြီးပဲအညာပြလည်းမပါပြီမဲငိုမဲမချင်းနဲ့ရန်ကုန်မြို့သူမိအညာကြီးရဲ့အောက်ပြေရွာလဲသွားဘာလဲဆောင်ရမင်းဘာလာရဲ့အညာရုပ်ရုပ်မေးပြပြလေတကောက်ဝါလေးကိုမောင်ခွင့်ပြမယ်မိတ္တပုံတွေမင်းရဲ့စာရင်းအောက်ပြေတွေ့အညာပြည့်စီအညာမမိရဘူးမောင်ခွင့်ပြလိုက်မယ်ပြောရမယ်ဆိုရင်တော့ဒီတခြင်းကဟာတာတခြင်းလည်းမဟုတ်ဘူးအညာရဲ့အငွေ့အသက်ဓလိထုံးစံနေပါတဲ့တခြင်းမျိုးပါသူကဆူဆူမြည်မြည်လေးနဲ့လည်းဆိုလိုဒီနောက်ခံတီဂီတာပါညာလည်းသူကတေချာနားထောင်ကြည့်သူကဘယ်လိုပြောရမလဲဆိုတော့အရန်ကြီးကွတ်မြူးနေတာမဟုတ်ဘဲနဲ့တကယ်ခံစားလေခံစားလို့ကောင်းလေဆိုတဲ့အနေအထားမျိုးလေးနဲ့ပဲဆရာကြီးကတီးထားတယ်ဒါလေးကိုနောက်ပိုင်းမှာကိုပညာဟန်ကပြန်လဲစမ်းတက်ထားတာသူက DJ တီးလုံးနေနေဆိုတော့တချင်းကဒီရဲ့ထန်ပြောက်ပြီးတော့ဘယ်လိုပြောရမလဲမသိပါဘူးဗျာသူကတော်တော်ဆိုးတယ်လို့ထင်တယ် music ကဘယ်လိုမှတချင်းနဲ့မလိုက်တယ်လို့သူပြောင်းထားတဲ့ key ကလည်းတချင်းရဲ့ထန်ကိုပြတ်သွားစေတယ်လို့ထင်တယ်ကိုပညာဟန်ရဲ့ပြန်လည်စမ်းသပ်မှုကိုနားထောင်ပြီးသင်တဲ့ဝဲထင်မြင်ချက်ကဘယ်လိုရှိကြလဲကျွန်တော်ရဲ့ထင်မြင်ချက်ကတော့အမှန်ပါမှန်ပြန်လည်ဝေဖန်သုံးသပ်ခဲ့ကြပါဘူးအရေးတော်ပုံအောင်တော့မြင်